စစ်တပ်ကတင်မြှောက်ထားတဲ့အထက်လွှတ်တော်အမတ်များကဝင်ကြီးချုပ်ဖြစ်လာရန်၎င်းရဲ့ပထမအကြိမ်ကြိုးပမ်းမှုကိုပယ်ချခဲ့ပြီးနောက်ဒုတိယအကြိမ်ပြုလုပ်မဲ့မဲခွဲဆုံးဖြတ်မှုမှာထောက်ခံမှုရရှိရန်ကြိုးပမ်းနေကြောင်း Liberal ပြုပြင်ပြောင်းလဲရေးဝါဒီထိုင်းဝင်ကြီးချုပ်လောင်ပီတာလင်ဂျာရွန်ရက်ကဇူလိုင်18ရက်မှာပြောကြားခဲ့ပါတယ်။မေ14ရက်တွေ့တဲ့ရေကောက်ပွဲမှာမဲအများဆုံးအနိုင်ရခဲ့တဲ့ Move Forward ရှေ့သူချီပါတီရဲ့ခေါင်းဆောင်ဖြစ်သူပီတာကိုဝင်ကြီးချုပ်အဖြစ်အစိုးပြုမှုဟာလွှတ်တော်ပယ်ချခံရခြင်းကြောင့်အစိုးရတည်းရဲ့တင်မြှောက်နိုင်ရန်ကြိုးပမ်းမှုများကိုမတိုးတာမဆုတ်တာဖြစ်နေပါတယ်ထောင်နိုင်ငံရဲ့တင်းကျပ်သောတော်ဝင်အသက်ရေးဖြတ်မှုဥပဒေကိုပြင်ဆင်ပြောင်းလဲမည်ဆိုတဲ့ကတိဟာလက်သင့်မခံနိုင်စရာဖြစ်တယ်ဟုရှေးရိုးဆဲဝါဒီလွှတ်တော်အမတ်များကယူဆလျက်ရှိပါတယ်။ပြီးခဲ့တဲ့သတင်းပတ်ကပြုလုပ်ခဲ့တဲ့လွှတ်တော်တွင်မဲခွဲဆုံးဖြတ်မှုမှာပီတာဟာဝင်ကြီးချုပ်ဖြစ်လာရဲ့အထက်လွှတ်တော်နဲ့အောက်လွှတ်တော်နှစ်ရပ်ပေါင်းအမတ်950ရှိတဲ့အမျိုးသားလွှတ်တော်မှာအနည်းဆုံးထောက်ခံမဲ356မဲရရှိရန်52မဲလိုအပ်ခဲ့ပါတယ်။ဇွန်လ19ရက်မှာပြုလုပ်မဲ့ဒုတိယအကြိမ်လွှတ်တော်တွင်မဲခွဲဆုံးဖြတ်မှုသည်လည်း၎င်းရဲ့ရှစ်ပါတီညွန့်ပါအစုက၎င်းကိုဝင်ကြီးချုပ်ယာရုအတွက်ထပ်မံအစိုးပြုရန်သဘောတူညီခဲ့တယ်ဟုပီတာကဆိုပါတယ်။၎င်းနေနဲ့ပထမအကြိမ်မဲခွဲမှုပြုလုပ်စဉ်ကမထောက်ခံခဲ့တဲ့အတွက်အထက်လွှတ်တော်အမတ်များကိုစီယုံနေတယ်ဟု၎င်းကထပ်မံပြောကြားခဲ့ပါတယ်။တောက်ခံမှုပုံမရရှိဖို့မိမိတို့အနေနဲ့ဆွေးနွေးမှုတွေကိုလှုံ့ဆော်နေစေဖြစ်တဲ့အခြားလုပ်ငန်းတာဝန်တွေကြောင့်လွှတ်တော်တွင်မဲခွဲဆုံးဖြတ်မှုတွေမတည့်ရောက်နိုင်ခဲ့တဲ့သူတွေလည်းရှိနေပါတယ်။သူတို့မဲ့ပေးနိုင်ခြင်းရှိနေတော့ပါပဲဟုပီတာကပြောကြားပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲမှာမူဖော်ဝါပါတီဟာဆန္ဒမဲရေအတွက်40ရာခိုင်နှုန်းနီးပါးရရှိခဲ့တော့လေအစိုးရတစ်ဖွဲ့ဖွဲ့စည်းရန်ပီတာရဲ့ကြိုးပမ်းမှုကိုထိုင်းနိုင်ငံရဲ့ဩဇာရှိရှေးရိုးဆွဲအတိုင်းဝိုင်းကိုထောက်ခံသူများကတားဆီးပိတ်ပင်ခဲ့ပါတယ်